ကျွန်တော်တို့ဒီကိစ္စတွေကအားလုံးသဘောပေါက်ကြမှာပါကျွန်တော်တို့မြန်မာငွေတန်ဖိုးကြွားတဲ့အကြောင်းရင်းကကျွန်တော်တို့မြန်မာတွေညံ့သွားလို့မဟုတ်ပါဘူးအကြောင်းအမျိုးမျိုးကြောင့်ဖြစ်ပါတယ်ဒါလေးကိုခဏထားပါဘုနာပညာရရရအကြောင်းစိတ်ဝင်စားမှုအနေပတ်သက်ပြီးတော့ကျွန်တော်တခုပဲပြောရသေးတယ်ပညာရရရအကြောင်းအချက်၃ရက်ရှိတယ်နံပါတ်၁ကစိတ်ဝင်စားရမယ်နံပါတ်၂ကမေးခွန်းများများမေးရမယ်။ဘာမေးခွန်းနေမေးရမလဲဆိုတာအားလုံးသိကြပါဘူး။မေးခွန်းမေးရင်အတားအနမှာထိတ်ပဲခောက်ခံတည်တယ်။နော်။မြမာတွေသိပါတယ်မေးပါများစကားရ။မြမာတွေမောင်ပေါက်ကြိုင်းငကနိုင်မေးရစားဆိုတာအားလုံးသိတယ်။မောင်ပေါက်ကြိုင်းကဘကနေလာတာလဲ။တကောင်းမျိုးပါ။တကောင်းမျိုးအကြောင်းပြောရင်ကျွန်တော်ဗပင်းမောင်တင့်တယ်အရန်သတိရပါဘဲမောင်တင်တယ်တူကြီးထုတ်လိုက်တော့ဘာဖြစ်သွားလဲဘယင်ကြီးကကြောက်သွားတော့ဘာရောလို့ကြောက်လာလဲအသားရအကျယ်ကြီးထွက်လို့သူ့ရဲ့တူထုတ်တာဓာတ်လေအဲ့ဒီဓာတ်အဲ့ဒီခက်မှာတကောင်းခက်မှာဆိုရင်တန်းမီကိုသိမ့်လို့ရတယ်အခုခက်အနုမြုံဘုံလို့ပဲဒါပေမဲ့သူ့ဓာတ်အမှန်တန်ကောင်းတယ်ကွေးလို့ရခောက်လို့ရတယ်ဓာတ်အဲ့ဒီကွေးလို့ရခောက်လို့ရတဲ့ဓာတ်ကိုလုံးနိုင်ဘောอ่ะမောင်တက်တယ်မှာ capacity ဆိုတာအရေးအသွေးရှိဘာအရေးအသွေးလဲฟันเนี่ยမဟုတ်ฟันเนี่ยမှာအဲ့ဒါလောဟလို့ခေါ်တယ်မြန်မာတွေလောဟလို့အလွိုင်းတွေပါတယ်အဲ့ဒီအလွိုင်းတွေကဘာပါလဲ nickel chromium တွေပါ nickel chromium ဆိုတာဒေါက်တာခင်မောင်ကြီးကရမ်းတုတ်ပြောနေတာပဲရှိမှာလည်းမဟုတ်လို့မထင်နဲ့အခုတကောင်းသွားကြည့်တကောင်းကတောင်တဝက်မရှိတော့ဘူးတရုတ်ကနီကယ်ခရိုမီယံထုတ်ပါကြည့်ဗမာရအရင်ကထုတ်တတ်တယ်ဗမာရဖြည်းဖြည်းစစ်စစ်နဲ့ကိုယ်ကိစ္စကိုလုပ်နေကြတိုင်းကြီးပြတ်သွားအောင်ပတ်ဝန်းကျင်ပြတ်သွားအောင်မလုပ်ဘူးလက်ပတောင်းတောင်ဆိုတော့ငုံရွာကလှမ်းကြည့်လိုက်ဟိုဘက်မှာဒီလိုမျိုးလှမ်းမောက်ကြည့်လိုက်ပေါ့နော်ဒီမှာလည်းမြေကြီးအယောက်ဒီမြေကိုကြည့်လိုက်ဟိုမှာဆိုချင်းတွင်းမြေလှမ်းကြည့်လိုက်ဟိုဘက်ကမှာစပယ်တောင်ရယ်နော်ကျင်းစင်တောင်ဆိုနှစ်ခုရှိတယ်အဲ့ဒီစပယ်တောင်ကျင်းစင်တောင်မုံမုံမောက်မောက်ကြီးကိုကျွန်တော်တို့ငယ်ငယ်ကမြင်ရတယ်နော်ဒီမှာစပယ်တောင်မရှိတော့ပါဘူးစားပါပြီတောင်အောက်ကိုခုံပါအဲ့ဒီမတိုင်ကကျွန်တော်တို့ကကျင်းညီမထုတ်တတ်ဘူးလားအုံးမလေးထုတ်တတ်တာမှလွန်ရောပေါ့ရှိသမျှဗမာပြည်ကခြေတွေအကုန်လုံးအဲ့ဒီခြေစင်တောင်ကထုတ်တယ်လေမင်းပြူမမပြောဆိုခြေဗမာပြည်ကမထုတ်တာဘူးလားရှိတယ်ကျွန်တော်တို့ခင်ဗျားတို့ခေါင်းလောင်းနေဖမ်းတာလေအကုန်လုံးထုတ်တယ်တမိုင်းပတ်တန်းတစ်ခုမှာပြည်မြို့မှာပြည်မြို့ကဆစ်ရှုံးတာပါလေပေါ်တီကိုတတ်တာတွေဝါညာဆစ်ရှုံးတဲ့အချိန်မှာထွက်ပြေးရတာဒီမှာအမြောက်တွေအများကြီးကြံတယ်ဘလောက်များလဲဆိုကျေးသွန်အမြောက်တွေများလုံးလို့အေယံဒီမြစ်ထဲကန်ချရရဲဆိုပြီးတော့မှတ်တမ်းနဲ့မှာပါမြန်မာကတက်ပါတယ်ကျွန်တော်တို့မတက်ဘဲနဲ့နေတာမဟုတ်ပါဘူးကျွန်တော်တို့မှာအားလုံးသေဝံသေယံဇာတတွေအများကြီးရှိဒါပေမဲ့ဒီသေယံဇာတကိုအတင်းအတင်းလိုချင်လောဘနဲ့လုပ်နေရင်ကျွန်တော်ဒုက္ခရောက်ပါအရင်တစ်ပတ်ကအရင်နှစ်ပတ်လောက်တော့ကျွန်တော်ဖားကရောက်သွားတယ်ဖားကရောက်သွားတော့ဖားကမှာကြောက်စိမ်ထွက်တော့ဘူးဖားကကအမနာဆိုးတဲ့နေရာဘုမာပြည်မှာထွက်တဲ့ပတ်စံကြောက်စိမ်ရောက်တဲ့ပတ်စံပေါ့ဒေါ်လာ51ဘီလီယံရတဲ့နေရာကြီးကိုအဲ့ဒီ51ဘီလီယံပျောက်သွား51ဘီလီယံနဲ့ဗမာပြည်ကိုတကယ်တည်းကျန်တဲ့တင်ရစာတပေါင်းရင်ဗမာပြည်ဝင်ငွေတစ်နှစ်ကိုဘီလီယံ90လောက်ရှိဒီတိုင်းပြောရင်တော့သိသိမှာမဟုတ်ကျွန်တော်သန်း90နဲ့စားလိုက်ရင်ဗမာလူမျိုးတယောက်ကဝင်ငွေကတစ်နှစ်ကိုဒေါ်လာ900ရှိသန်း90နဲ့စားတော့လူတန်းလူတိုင်း90 900ရဒေါ်လာ900ဆိုရင်9သိန်းပေါ့လူတိုင်းဝင်နေ9သိန်းရှိတယ်ဒါပေမဲ့အစိုးရအကျင်ရပဲဘိုက်ချဲကခလေးတော်မှာ9သိန်းအကျွေးတင်နေပါလေဟုတ်
ai phaga ma won ji de kha twa chi lo tu a mye si ma kaung mo da ka na si ba tu ye dan lo de ka dan ba ka na si ye tu ye chan taw twa chi de chain ma ka a si 2000 chi ba de si o dollar 5000 dan ne ไอ้ดอลลาร์5ทิ้งဆိုတော့ပြန်စီးပိုင်တဲ့လူကဒေါ်လာ1000ပိုင်တော့ဒေါ်လာ1000နဲ့ဆိုရင်ကျွန်တော်တို့အဲ့ဒီကမီလီယံနာပေါင်းနော်1000လောက်တော့ရှိတာသိကြဖားကမှာမီလီယံနာပေါင်း1000ရှိတယ်ကျွန်တော်တို့ခင်ဗျားတို့ဒီမှာမြစ်ဘေးမှာချောင်းဘေးမှာမြို့ဘေးမှာငတ်နေတဲ့လူတွေသားနဲ့ချီရှိနေပါတယ်ဒီအတွက်ကိုကျွန်တော်တို့ပါတယ်လောက်ကြရမယ်အရေးကြီးတာခုနကျွန်တော်ပြောတဲ့ပညာပဲပညာတက်ရမယ်မိကုန်းနေမေးပါမိကုန်းနေမေးပါကျွန်တော်တို့ဘာမေးရအောင်မြတ်စွာဘုရားဟောတာပါနံပါတ်1ကစိတ်ဝင်စားမယ်အဲ့ဒီပညာရအဲ့ဒီဘာသာရအဲ့ဒီအကြောင်းရအဲ့ဒီ feel ကိုစိတ်ဝင်စားရနံပါတ်2ကမိကုန်းမေးပါတဲ့အာဝကသုတ်တယ်ဖတ်ကြည့်ပါပါတယ်နံပါတ်3ကလောလောလေးဆွေးနွေးပါဆွေးနွေးပါခင်ဗျားတို့ဘာလုပ်အောင်စာဖတ်ရမှာရောစာမဖတ်ဘဲနဲ့ဘယ်လိုလုပ်ဆွေးနွေးကြမလဲမသိဘူးနဲ့ဆွေးနွေးလို့မရဘူးသိအောင်ကြိုးစားမယ်ဆွေးနွေးရမယ်အမေရိကမှာကျွန်တော်သူများကိုလည်းစာသင်ပြီးတယ်ကိုယ်လည်းစာသားသင်တယ်အင်္ဂလန်မှာစာသင်တယ်ဒီလူတွေနဲ့စာသင်တဲ့အခါမှာလုပ်တဲ့အလုပ်ကအဲ့ဒါပဲမိကောကျွန်တော်မေးလိုက်တယ်သူတို့မသိတာဆိုကျွန်တော်စာသင်ပေးလိုက်တယ်သူတို့မိကောပြန်မေးတယ်ကျွန်တော်ဖြေလိုက်တယ်ပြီးတော့သူတို့ကအဲ့ဒါကိုအစင်းရဲ့နောက်တစ်ပတ်ကျတော့ကျွန်တော်အဲ့ဒါကိုဆွေးနွေးတယ်သူတို့ကအစင်းရဲ့ဟိုကစာကြည့်လိုက်စာကြည့်လိုက်ဒီမှာသူတို့ဖတ်ရတယ်သူတို့တတ်ရတယ်သူတို့တော်ရတယ်လူတော်တွေကဒီလူတွေပဲတခြားဘယ်သူမှမရှိပါဘူးဒီလူတွေထဲမှာကျွန်တော်တို့မြန်မာပြည်ကမှလူတွေမှညံ့တာမဟုတ်ပါဘူးစိတ်ပိုင်းမြညာရှင်တရားထဲမှာလည်းကျွန်တော်တို့ပါတယ်ချမ်းသာတဲ့လူတစ်ထောင်ထဲမှာလည်းပုံမှန်ပါပါတယ်မြန်မာကအရန်ညလာမဟုတ်ပါဘူးကျွန်တော်တို့တတိလေးထားတော့ခရီးသွားရမှာဖြစ်တယ်ပြီးတော့ကျွန်တော်ညီကုန်းချုပ်ပါမယ်နော်အရင်အပါဆုံးအချက်တစ်ချက်ကိုကျွန်တော်ပြောချင်ပါတယ်အဲ့ဒါတော့အားလုံးသိပြီတဲ့အကြောင်းရပါဗြဟ္မစူတရား၄ပါးထားတော့သွားကြရင်ကျွန်တော်တို့မြို့မကြီးဟာတန်ကန်တဲ့လမ်းကိုရောက်မှာလို့ကျွန်တော်ဆိုချင်ပါတယ်ပြမဆိုတရား၄ပါးအားလုံးသိပါတယ်နံပါတ်၁ကမေတ္တာတရားပါမေတ္တာဆိုတာအကျိုးလိုလားခြင်းပါမေတ္တာပို့တယ်မေတ္တာပို့တယ်ဘဇက်ကယူအောင်နေလို့မရပါဘူးလူများအကျိုးကိုလိုလားရပါတယ်လူများဒုက္ခရောက်အောင်မလုပ်ရပါဘူးကျွန်တော်တို့ဒုက္ခရောက်သွားရင်လည်းခွင့်ထုတ်ရပါတယ်ကျွန်တော်ကြီးတော်လို့မေတ္တာပို့တော့မနဲ့တိုင်းမနဲ့တိုင်းမေတ္တာပို့တယ်ဒါပေမဲ့ကြီးတော်ကအပြူကြီးဆိုတော့သူလဲတီစားကလေးပဲစားနေရတယ်ဒါပေမဲ့လဲလို့သူကလဲပန်ရမယ်ဆိုတော့သူလဲဟိုသိမ့်သွားတော့မနဲ့မေတ္တာပို့တဲ့အခါမှာကျွန်တော်နားထောင်တယ်မေတ္တာပို့ပြောင်းသွားတယ်တပ်ပေတတ်တော်ဝိနည်းသကြီးစံသိမ့်မပါများပါတော့ချမ်းသာကိုယ်စိတ်မြဲပါစေသောပန်းစကားအစီအစဉ်ကိုအပတ်စဉ်အင်္ဂါကြာတာပရိနဲ့စနေနေ့တွေမှာစောင့်မျှော်ကြည့်ရှုနိုင်ကြပါပြီ Only on TVB